ရောက်တိုင်းဒေသကြီးညောင်နှုံးမြို့နယ်ရွာတကုန်းကျေးရွာမှာအော်တိုဘလ9ရက်နေ့ကညောင်နှုံးကန်ကြီးတောင်တွေ့တန်းထားတဲ့ gas pipeline ပောက်ကွဲမီးလောင်ခဲ့တဲ့ဖြစ်စဉ်ကြောင့်တေဆုံးတဲ့သူ၄ယောက်ထိရှိလာပြီဖြစ်တယ်လို့ဘေးအန္တရာယ်စီမံခန့်ခွဲမှုဦးစီးဌာနကနေသိရပါတယ်။ gas pipeline ပောက်ကွဲမီးလောင်မှုဖြစ်ပွားပြီးအော်တိုဘလ10ရက်နေ့မှာ3နှစ်အရွယ်ကလေးငယ်တယောက်တေဆုံးခဲ့ပြီးအော်တိုဘလ17ရက်နေ့မှာတော့ကလေးငယ်ရဲ့အဖေဖြစ်သူအကိုဖြစ်သူတို့တေဆုံးခဲ့ကအော်တိုဘလ12ရက်နေ့မှာမီးလောင်ခံခဲ့ရတဲ့ရွာသားတယောက်ထပ်မံတေဆုံးခဲ့တယ်လို့ရောင်နှုံးမြို့နယ်ဘေးအန္တရာယ်စီမံခန့်ခွဲမှုဦးစီးဌာနဦးစီးမှုဦးကျော်ကျော်ဝင်းဆန်ကဒီဝီပီကိုပြောဆိုပါတယ်။ gas pipeline ပောက်ကွဲမီးလောင်မှုကြောင့်တေဆုံးခဲ့တဲ့သူတွေကိုဘေးအန္တရာယ်စီမံခန့်ခွဲမှုဦးစီးဌာနအနေနဲ့တယောက်ကို3သိန်းနှုန်းနဲ့ထောက်ပံ့ပေးထားပြီးနေအိမ်မီးလောင်ပျက်စီးပြီးဆေးရုံတက်ရတဲ့သူတွေကိုတယောက်ကို5000နှုန်းထောက်ပံ့ပေးထားတယ်လို့အိမ်ဆောက်ပစ္စည်းတန်ဖိုးငွေနဲ့စားနပ်ရိက္ခာတန်ဖိုးငွေလည်းထောက်ပံ့ပေးထားတယ်လို့ဆိုပါရခင်ဗျာ။